မင်္ဂလာပါအဲကျွန်တော်ကတော့ရန်ကုန်မြို့စိတ်ကျန်းမာရေးအထူးကူဆေးရုံကြီးကစိတ်ကျန်းမာရေးအထူးကူဆရာဝန်ကြီးဒေါက်တာအောင်စောမြတ်ဖြစ်ပါတယ်ဒီနေ့ကျွန်တော်အနေနဲ့ City Mart Holding Company Limited ရဲ့ City Healthcare အစီအစဉ်ရဲ့ကျန်းမာရေးကဏ္ဍလေးမှာစိတ်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုအနည်းငယ်တင်ပြခွင့်ရတဲ့အတွက်များစွာဂုဏ်ယူဝမ်းမြောက်ကြောင်းပြောကြလိုပါတယ်ပထမဆုံးအနေနဲ့စိတ်ကျန်းမာရေးဆိုတာဘာလဲဆိုတာကိုသိဖို့အရေးကြီးပါတယ်စိတ်ကျန်းမာရေးဆိုတဲ့နေရာမှာအဲစိတ်ယောဂမရှိရုံနဲ့မကောက်ဘူးတချို့ကစိတ်ယောဂမရှိတာနဲ့အဲစိတ်ကျန်းမာရေးကောင်းတယ်လို့ယူဆနေကြပါတယ်အဲ့ဒါမှားပါတယ်အဲ့တော့စိတ်ကျန်းမာရေးကောင်းတယ်ဆိုတာမိမိကိုယ်ကိုမိမိအယံအထင်မကြည့်ရပါဘူးအထင်လည်းမသိရပါဘူးပြဿနာတရားရက်ကိုရင်ဆိုင်တဲ့နေရာမှာယထာဘုရားကြာကြာနဲ့တေချာစွာရှုမြင်သုံးသပ်ပြီးတော့ပြဿနာကိုရင်ဆိုင်ဖြေရှင်းနိုင်ဖို့အရေးကြီးပါတယ်။ပတ်ဝန်းကျင်နဲ့လိုက်ရောညီထွေဆက်ဆံနိုင်ဖို့အရေးကြီးပါတယ်။အပေါင်းအသင်းများနဲ့လိုက်ရောညီထွေဆက်ဆံနိုင်ဖို့အရေးကြီးပါတယ်။ပြဿနာတွေကိုရင်ဆိုင်နိုင်စွမ်းရှိဖို့လည်းအရေးကြီးတယ်။အပြင်ဘေးအပ်တဲ့တာဝန်ဝတရားတွေကိုလည်းကျေပြွန်စွာထန်းဆောင်နိုင်မှသာလေစိတ်ကျမ်းမာရေးနဲ့ပြည့်စုံတယ်လို့ကျွန်တော်တို့အနေနဲ့ပြောကြားလို့ရမှာဖြစ်ပါတယ်။အဲဒီတော့ကျွန်တော်အနေနဲ့စိတ်ကျမ်းမာရေးဆိုင်ရာယောဂါတွေတဲကအဖြစ်များတဲ့ယောဂါ၅ခုကိုကျွန်တော်ပထမဆုံးပြောကြားလို့ပါတယ်။အဖြစ်များတဲ့ယောဂါ၅ခုကတော့စိတ်ဖောက်ပြန်တဲ့ယောဂါ၊စိတ်ကြွယောဂါ၊စိတ်ကြွစိတ်ကြယောဂါ၊စိတ်ကြယောဂါ၊စိုးရိမ်စိတ်လွန်ကဲတဲ့ယောဂါနဲ့ရက်နဲ့မူရစ်စီဆွဲယောဂါတွေဟာကျွန်တော်တို့အတွေ့အကြုံများတဲ့ယောဂါတွေဖြစ်ပါတယ်။အဲ့ဒီအထဲမှာကျွန်တော်အနေနဲ့ရတဲ့အချိန်လေးအတွင်းမှာစိတ်ကြယောဂါအကြောင်းကိုအလေးနဲ့ထားပြီးပြောကြားလိုပါတယ်။ဘာဖြစ်လို့စိတ်ကြယောဂါ depression အကြောင်းကိုအလေးထားပြီးပြောကြားလိုရသလဲဆိုလို့ရှိရင် WHO ရဲ့ April 9ရက်နေ့မှာကြာရောက်တဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့ April 9ရက်နေ့မှာကြာရောက်တဲ့ကမ္ဘာ့ကျန်းမာရေးနေ့အခမ်းအနားကလာမယ့်ဧပြီလ9ရက်နေ့မှာနေပြည်တော်မှာကျင်းပပြုလုပ်မှာဖြစ်ပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနနဲ့ကျွန်တော်တို့စိတ်ကျန်းမာရေးအဖွဲ့နဲ့ပူးပေါင်းပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်။အဲ့တော့နှစ်စဉ်နှစ်တိုင်းကမ္ဘာ့ကျန်းမာရေးနေ့ဧပြီလ9ရက်ရောက်တိုင်းမှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကယောဂါတစ်ခုရဲ့ဆောင်ဖို့တစ်ခုကိုအမြဲတမ်းသတ်မှတ်ပေးလေးရှိပါတယ်။အဲဒီနှစ်အတွက်သတ်မှတ်ပေးလိုက်တဲ့ယောဂါကတော့ကျွန်တော်တို့စိတ်ကျန်းမာရေးနဲ့ဆိုင်တဲ့ယောဂါဖြစ်ပြီးတော့သူရဲ့ဆောင်ပုံလေးကပါလဲဆိုရင် depression less talk ဖြစ်ပါတယ်။အဲ့ဒါပါလဲဆိုရင်အရှိကောက်ကစိတ်ကြယောဂါကျွန်တော်တို့ပြန်ဘာသာပြန်ဆိုထားတာကစိတ်ကြယောဂါတိုင်ပင်ဆွေးနွေးပါဆိုပြီးတော့ပြန်လာပါတယ်။အဲ့တော့ဒီနှစ်ဒီချိန်မှာဒီဟာလေးနဲ့လဲဒီဆောင်ပုံလေးနဲ့လဲတိုက်ဆိုင်နေတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့စိတ်ကြယောဂါအကြောင်းကိုအနည်းငယ်ပြောကြလိုပါတယ်။အဲ့တော့စိတ်ကြယောဂါဆိုတာဘာလဲ။စိတ်ကြယောဂါဆိုတာကတနေ့လုံးအချိန်တော်တော်များများမှာလူကစိတ်ကမပျော်မရွှင်ဖြစ်နေတယ်လေးလံထိုင်မှိုင်းနေတယ်အဲ့ဒါအပြင်ကိုတာမန်အချိန်မှာကိုပျော်ရမယ့်အဖြစ်အပျက်တွေကြုံတွေ့ရင်လည်းပျော်ရွှင်မှုဆိုတာကိုမခံစားနိုင်ဘူးပျော်ရမယ့်သတင်းတွေကိုကြားသိလို့ရှိရင်လည်းပျော်ရွှင်မှုဆိုတာကိုမသိရှိနိုင်ဘူးအဲ့ဒီလိုမျိုးဖြစ်နေတဲ့အချိန်နှစ်ပတ်လောက်ကျော်ကြာလာပြီဆိုလို့ရှိရင်တဲ့မှာစိတ်ကြယောဂါလက္ခဏာဆွဲနေပြီဆိုတော့ကိုသိရှိဖို့လိုပါတယ်။အဲ့လက္ခဏာတစ်ခုပဲလားဆိုတော့မဟုတ်ပါဘူး။အဲ့ဒီစိတ်ကြယောဂါမှာခုနပြောတဲ့လက္ခဏာအပြင်ကိုဒီဝေဒနာခံစားနေရပြီဆိုရင်စိုးရိမ်စိတ်တွေလွန်ကဲလာပါမယ်။ညာဘက်အိတ်လို့မပြောတော့ပါဘူး။ကနာမငြိမ်ဖြစ်လာပါမယ်။မောပန်းနွမ်းနဲ့နှုံးချနေပါမယ်။မသွားခြင်းမလာခြင်းမလုတ်ခြင်းမကင်ခြင်းတွေဖြစ်လာပါမယ်။အဲ့လိုဖြစ်လာပြီးတော့နောက်ဆက်တွဲနဲ့ကာမစိတ်တွေညော့နေလာပါမယ်နောက်ဆုံးဖာဖြစ်လာမယ်ဆိုလို့ရှိရင်ကိုတတ်တည်လို့တဲ့အတွေးတွေပါသူ့ထက်ကိုဝင်လာနိုင်ပါတယ်အဲ့တော့သင်စိတ်ကြယောဂဝေဒနာလက္ခဏာများတဲ့ကခံစားနေရပြီဆိုလို့ရှိရင်သင်စိတ်ညစ်မလားပူပါမလားမဟုတ်ပါဘူးစိတ်ကြယောဂဝေဒနာဟာအသက်အရွယ်မရွေးလူမျိုးဘာသာမရွေးနေရာဒေသမရွေးမိတိနေရာမှာမဆိုမိတိအချိန်မှာမဆိုမိတိအသက်အရွယ်မှာမဆိုဖြစ်ပွားနိုင်တဲ့အတွက်ကြောင့်သင်စိတ်ကြယောဂါဖြစ်တာနဲ့ဘာမှဆိုရင်စိတ်ပူပန်လွန်ကဲသွားစရာဖြစ်ပါဘူးသင်အဲ့ဝေဒနာခံစားရခြင်းဟာသင်ရဲ့
အပြစ်လည်းမဟုတ်ပါဘူး။သင်ရဲ့စိုးကြိုးလည်းမဟုတ်ပါဘူး။ဒါကိုနားလည်ဖို့လိုပါတယ်။သင်အဲ့ဒီဝေဒနာခံစားရပြီဆိုတာနဲ့သင်ရဲ့အရင်ဒီဆုံးမိတ်ဆွေတငယ်ချင်းနဲ့ပဲဖြစ်စေအခင်မင်ဆုံးမိသားစုဆွေမျိုးသားချင်းများနဲ့ပဲဖြစ်စေသင်ရဲ့မိသားစုဆရာဝန်တဦးဦးနဲ့ဖြစ်စေအရင်ဆုံးဆွေးနွေးတိုင်ပင်ဖို့လိုအပ်ပါလိမ့်မယ်။အဲ့ဒီလိုဆွေးနွေးတိုင်ပင်လိုက်ခြင်းအဖြစ်အသင့်မှရှိနေတဲ့စိုးရင်စိတ်ထက်ဝက်ကြော်လောက်ဟာကြော့ကြသွားတာကိုတွေ့ရှိရမှာဖြစ်ပါတယ်။အဲ့ဒီကနေမှတစင်သင်ဟာဘာလုပ်ရမလဲဆိုလို့ချင်းရင်မိတ်ဆွေအပေါင်းအသင်းဆွေမျိုးသားချင်းများရဲ့တိုင်ပင်မှုနဲ့စိတ်ကြမ်းမာရေးအထုကုဆရာဝန်ကြီးရှင်မှာစေကုတမှုကိုထိရောက်စွာခံယူဖို့လိုအပ်ပါတယ်။စိတ်ကြမ်းမာရေးအထုကုဆရာဝန်ရှင်မှာစေကုတမှုခံယူတဲ့အခါမှာဆိုရင်တိုင်ပင်ဆွေးနွေးနှစ်သိမ့်ခြင်းဆိုတဲ့ဤတိမှုအပြုမှုဆိုင်ရာကုထုံးဆိုတဲ့ဤစေဝါနဲ့ကုတခြင်းဤအဲ့ဒီနည်းတို့နဲ့ကျွန်တော်တို့ဟာကုသပေးလို့ရပါတယ်။အဲ့ဒီနည်းတွေကိုတစ်ခုချင်းဖြစ်စေပေါင်းဆက်ပြီးတော့ဖြစ်စေကုသခြင်းအဖြစ်သင်ရဲ့ယောဂအခြေအနေဟာတိတိတတ်တာတိုးတက်ကောင်းမွန်လာမှာဖြစ်ပါတယ်။အဲ့ဒီတော့သင်တို့ယောဂခံစားရပြီဆိုလို့ရှိရင်စိတ်ကျမ်းမာရဲ့အထုကုဆရာဝန်ကြီးနဲ့ပြတ်တက်ပြီးတော့စေကုသမှုခံယူနေပြီဆိုလို့ရှိရင်ခံယူတဲ့နေရာမှာဆရာဝန်ရဲ့ညွှန်ကြားချက်အတိုင်းရက်ချင်းမှန်မှန်လာပြီးတော့စေဝါကိုအချိန်မှန်မှန်ပြည့်ပြည့်ဝဝတောက်တုံးမှုလိုအပ်ပါတယ်။ဘာလို့လဲဆိုရင်စိတ်ကြယောဂဆေးဝါးတွေဟာဆိုလို့ရှိရင်သူ့ရဲ့ဆေးအာနိသင်ဟာအနည်းဆုံးနှစ်ပတ်လောက်ကြာမှသာလဲအာနိသင်ကပြပါတယ်။အဲ့ဒါကိုစိတ်ရှည်ရှည်နဲ့ကုသမှုခံယူမယ်ဆိုလို့ရှိရင်သင်ဟာ6လလောက်အတွင်းမှာပဲသင်ရဲ့ယောဂဝေဒနာဟာလုံးဝပျောက်ကင်းသွားတာကိုတွေ့ရှိရမှာဖြစ်ပါတယ်။အဲ့တော့စိတ်ကြယောဂဟာဘလို့လူမျိုးတွေမှာအဖြစ်များတတ်တယ်လေ။အဲ့တော့အဖြစ်များတတ်တဲ့လူတွေကတော့မျိုးရိုးထဲမှာစိတ်ယောဂရှိခဲ့တဲ့လူတွေငိုတွေကအားငယ်စိတ်စိုးရင်စိတ်တွေများတဲ့လူတွေအရက်နဲ့မူရစ်စေဝါကိုတောက်တုံးတဲ့လူတွေတူးသေးတီးချနေတဲ့လူတွေတကယ်ချင်းအပေါင်းအသင်းများအရန်နေပါတဲ့လူတွေအတွေးများတဲ့လူတွေမှာဖြစ်တတ်တာကိုတွေ့ရှိရပါတယ်။အဲဒီတော့စိတ်ကြယောဂမဖြစ်အောင်ဘယ်လိုများကြိုတင်ကာကွယ်ကြမလဲ။နော်စိတ်ကြယောဂမဖြစ်အောင်ကြိုတင်ကာကွယ်နိုင်တာကတော့အရေးကြီးဆုံးကတော့အရက်နဲ့မူရစ်စေဝါကိုလုံးဝရှောင်ကျဉ်ရမှာမယ်။မိမိရဲ့အတွင်းစိတ်သဘောကိုနားလည်နိုင်တဲ့တကယ်ချင်းအပေါင်းအသင်းများရှိရပါမယ်။မိမိမှာမိတိအခက်အခဲပဲဆိုကြုံတွေ့လာပြီဆိုရင်တကယ်ချင်းအပေါင်းအသင်းဒါမှမဟုတ်ချင်းမိဘဆွေမျိုးများကိုတိုင်ပင်ဆွေးနွေးဖို့အတွက်လိုအပ်ပါမယ်။နော်။အရက်နဲ့မူရစ်စေဝါကတော့လုံးဝရှောင်ကျဉ်ထားပါမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့စိတ်ကြယောဂါကိုထိုက်တင်တယ်လို့ကာကွယ်ထားပြီးဖြစ်နိုင်ပါတယ်။အဲ့ဒီစိတ်ကြယောဂါနဲ့တဆက်တည်းဆရာအနေနဲ့ပြောကြလို့တော့စိတ်ကြယောဂါဟာကိုကိုကိုတတ်တည်မှုနှုံအရန်များပါတယ်ဆူဆိုက်နှုံအရန်များပါတယ်ယနေ့ဗမာနိုင်ငံမှာရောကဘာမှာပါဆူဆိုက်ဖြစ်တဲ့နှုံတွေဟာတစ်နှစ်တစ်ခြားမြင့်တက်လျက်ရှိပါတယ်အခုနောက်ဆုံးရရှိတဲ့အချက်လက်များအရဆိုရင်ကဘာပေါ်မှာစက္ကန့်40ကြာတိုင်းကြာတိုင်းမှာလူတစ်ယောက်ဟာမိမိကိုကိုမိမိတတ်တည်နေကြပါတယ်အဲ့လိုတတ်တည်ရတဲ့အကြောင်းနဲ့မှာအဖြစ်များဆုံးကတော့စိတ်ကြယောဂါနဲ့ဒုတိယကတော့အရက်နဲ့မူရစ်စေဝါယောဂါကြောင့်ဖြစ်ပါတယ်အဲ့တော့တင်တဲ့တစ်ပံဝင်းချင်မှာမိမိကိုကိုမိမိတတ်တည်ဖို့အတွေးဝင်နေတဲ့လူတယောက်ကိုတကယ်လို့များတွေ့ကြုံခဲ့ပြီဆိုရင်သင်မလုပ်မလဲ။များသောအဖြစ်တော့သူ့ကိုဒီအကြောင်းကနေတွေ့ဖယ်ပြီးတော့စကားပြောဖို့သင်တို့စူးစမ်းမိမှာဖြစ်ပါတယ်။အဲ့ဒါမှားပါတယ်။အဲ့တော့သူ့ရဲ့တတ်တည်ဖို့ရှိနေတဲ့အတွေးကိုရအောင်ဖော်ထုတ်ပြီးတော့သူ့ကိုတိုင်ပင်ဆွေးနွေး၊ကူညီ၊အားပေးနှစ်သိမ့်ဖို့လိုအပ်ပါတယ်။အဲ့လိုအားပေးနှစ်သိမ့်ခြင်းအဖြစ်သူ့မှာရှိနေတဲ့စိုးရင်စိတ်တွေကလျော့ပါသွားပြီးတော့သူ့ရဲ့တတ်တည်ခြင်းစိတ်ဟာလည်းအထိုက်လျောက်ရောပါသွားတာကိုတွေ့ရှိရမှာဖြစ်ပါတယ်တကယ်လို့သူကအဲ့ဒီအခြေအနေကနေမျိုးကလွန်မြောက်လာပြီးတဲ့အချိန်သူ့ရဲ့တတ်တည်ခြင်းနဲ့အတွေးတွေရှိနေအောင်မယ်ဆိုလို့ရှိရင်တော့စိတ်ကျမ်းမာရေးအထုကုဆရာဝန်ကြီးတန်းခေါ်ယူပြီးတော့ထိရောက်တဲ့ဈေးကုသမှုကိုခံယူဖို့လိုအပ်ပါမယ်တကယ်လို့အဲ့လိုခေါ်ယူလို့တောင်မရဘူးဆိုလို့ရှိရင်တော့မိမိရဲ့အိမ်သူ့ရဲ့နေအိမ်အတွင်းမှာသူ့ကိုအန္တရာယ်ဖြစ်စေနိုင်တဲ့ဒုဒ္ဒါလက်နက်နဲ့ကြိုးအစားရှိစေတူကိုသူ့အနာမှာမထားဖို့နဲ့တကယ်လို့အထက်မြင့်အိမ်နေမှာနေမယ်ဆိုလို့ရှိရင်လည်းအိမ်ပဒင်းပေါက်တွေကိုလုံခြုံစွာပိတ်ထားဖို့နဲ့သူ့ကိုမျက်ခြေမပြတ်စောင့်ကြည့်နေနိုင်ဖို့ဟာအရန်အရေးကြီးပါတယ်။အဲ့ဒီလိုမျိုးစောင့်ကြည့်ပြီးတော့သူ့ကိုဆွေးနွေးအားပေးခြင်းအဖြစ်လဲမိမိကိုမိမိတတ်တည်နိုင်တဲ့အသွေးများနဲ့မိမိကိုမိမိတတ်တည်ဖို့စူးစမ်းမှုတွေကိုလျှော့ကျသွားနိုင်တာကိုလည်းကျွန်တော်တို့အနေနဲ့တွေ့ရှိပါတယ်။အဲ့တော့နောက်ဆုံးအနေနဲ့ဆရာအနေနဲ့ပြောကြားလိုတာကတော့မိမိတို့ရဲ့ဘဝကြီးမှန်မှန်လေးဖွံ့ဖြိုးတိုးတက်ပြီးတော့မိမိတို့ရဲ့အနာဂတ်ပန်းနိုင်ဖို့
평평 단단 역시 내부 때 디세자 요가네 빠뜨비로 사우냥 샤우냥이고 미미요 미미 아타이와요 미미 빠원진어 봐 띠내 아울루 잠마이 빈야비 편외비자 봐루 뼈자루 바래 뽀엔더 빠나이 란자 바지 그냥